ကျေးဇူးတော်ရပါဘူး။သူချမ်းနေတော့တယောက်နဲ့ငါလာတယ်သူချပါတယ်လို့သူကတော့ဆက်ပါစနိုးတော့ချင်ချာနေ။ညာဘာ။ညာဘာ။星光下，星光下，披荆马蹄，风宁静。小心，谢谢你，谢谢你。别再开一台了。给妹拉不接妈妈，你一个人在给他买个新鲜的龙虾，买一个马虎，阿拉不放在里面。这那阿哥阿爷到了，就叫起姐，阿爷侬阿爸给这些阿那些老孙子呢，就拄在干爹那去办嘞。ကျွန်တော်အကကြော်ရအောင်နည်းနည်းလေးပြပြပြစီပေါ့နော်လူကြီးတို့ Okay အေးလာပါจะทำการยังไง